Jaume Gine. Tu mata, ku mata. Papa le mata ri be ba sa ji le. Ya. Ya. Aba u ma ne bi. O di mata ho mata o be bo. Sa ma wa lo khun ya. Shin ya le di. Di di ta khun ya. Ke ba ho ma na shi lo be be di u me de ku lo la be le lo. Shi tha bi pe ne, thai bi pe le ba na shi lo. Ba ma be le do. Na ma shi lo ma be be ne. Ke la di o la pe di o. Ho chan ma. Ke la ba so ne. A chi dau u be chin lo. Ke ba ko pe lai ba, ba tu ma so pe lo ya ba le. Ho ke. Da lo ba di ma te u be pe lo. Na. အရိစာသေးကြလားမလတ်ဒီမဲ့ဇက်ကတော့ဖတ်ပြီးပြီမလတ်ကလည်းအကုန်လုံးပြောပြပါတယ်ကောင်းပါတယ်တဲ့ဟုတ်ကဲ့နော်မင်းသမီးဇက်လည်းဖြစ်တယ်ပြီးတော့သမီးကိုခေါင်းဆောင်မင်းသမီးတင်ရိုက်ပေးမယ်ဇက်ဆိုတော့ကျမတို့တွေနဲ့ဘာမှညှင်းဆဲမရှိပါဘူးဟုတ်ကဲ့ပါဒါရိုက်တာဘယ်သူလဲကျွန်တော်ပါမိုးချိုတီမိုးချိုတီမိုးချိုတီကျမရှိကိုမချိန်ခိုင်းဘူးနော်ကျမမချိန်ခိုင်းဘူးကျမမင်းနဲ့ဒါရိုက်တာနာမည်ကိုမင်းနေတာမဟုတ်ကျွန်တော်ချိန်နေတာမဟုတ်ဘူးဗျာကျွန်တော်နာမည်ကမိုးချိုပြစ်ဒါရိုက်တာမိုးချိုပြစ်ဆိုတော့ကျွန်တော်ဘာမှလည်းမကြားဘူးမိုးချိုပြစ်လို့မကြားဘူးပါဘူးမိုးချိန်ညံပဲကြားဘူးတာပါအော်ဟုတ်ပါလေအဲ့ဒီမိုးချိန်ညံဆိုတာကျွန်တော်ဆရာအဲကျွန်တော်ဆရာပဲကြော်သွားအောင်မချိန်တော့ဘူးမြတ်တခါတည်းတန်းကိုပြစ်ထိုင်လိုက်ဒီခေတ်ကပြစ်မှပေါက်ပါလေပေါက်မှလည်းရောက်ပါအဲ့တော့မှဒီသမီးလေးကခေါင်းဆောင်မင်းသမီးတန်းပြီးပြစ်သွားပါဟဲ့တော့တန်းပြီးတော့ပဲဖြစ်သွားအောင်မရှိသေးဟုတ်ကဲ့ပါဒါလေမင်းသားဗမင်းသားနဲ့ရိပ်ပို့လို့ထား။ဟိုမင်းသားကတော့အစ်စ်လေးပါ။ຫນွေဦးနေ။ຫນွေဦးနေ။ဟဲ့တို့တို့တူတူလုံးနေကြ။ဟာ။ဘာပြောလဲ။ဘာလဲ။ဘာပြောလဲ။ဘာလဲ။စကားပြောစီးကင်းပြောတော့တွဲနေကြ။ဘာတွဲတာလဲ။ဟိုຫນွေဦးနေကတွဲတာ။မဟုတ်ဘူးကနေ။ဟိုကိုလို့စုပ်ကုန်ပြီ။ရှင်စကားဘလို့ပြောနေလဲ။ဘာလို့တွဲနေလဲ။ဘာလို့လုံးနေ။ဘာလို့တာလဲ။ရှင်းရှင်းနာပဲ။မဟုတ်ဘူးကနေ။တို့ကအလုတ်တူတူတွဲလုံးနေကြလို့။အဲ့လိုစကားကိုရှင်းရှင်းလင်းလင်းပြောပါ။ကျွန်တော်ကဟိုကားရိုက်တာတော်တာ။အပြင်းစကားပြောကြတော့ညံ့တယ်စကားလေးလေးလက်ပတ်လျောက်မပြောတတ်ဘူးရှိ့ကလည်းလက်ပတ်လျောက်မပြောခိုင်းပါဘူးရိုးသားသားပြောခိုင်းတာပါလူရင်းတူရင်းမပြောခိုင်းဝိတ်ဝိုက်နေတယ်လက်ပတ်လျောက်မပြောတတ်ပေလို့သာပဲဟုတ်ကဲ့မိုင်းຫນွေဦးနေတယ်ဘယ်လိုလဲပေးခိုင်းပါလားမင်းသားအစ်စ်ဆိုတော့ကျမတို့ဘက်ကပြောစရာစကားတော့ရှိလာပြီအနုပညာကြီးကိစ္စပဲပြောပါပြောပါပြောပါမှာပေါ့ကြိုက်တော့ပြောဘယ်လိုလိုချင်လဲကြိုက်တော့ပြောဟုတ်ကဲ့ကျမတို့မလေးတို့အနုပညာကသိအစိတ်လို့ကျမရာအမလေးဘာဖြစ်တာလဲလက်လိုက်တာရှင်ရှင်ကခုနကစိတ်တူပြောလိုက်ပါလေဘာဖြစ်တာလဲအဲ့ဒါနားတာဘာမှမဖြစ်ပါဘူးသိဟုတ်တယ်ဘာဖြစ်လို့လဲသိစိတ်ကဘာဖြစ်နေလို့လဲကျမတူမလေးနဲ့အိတ်ပတ်ဆံနဲ့မတမ်းမရဖြစ်နေလို့လားရှင်မျက်လုံးကြီးကဘယ်ကိုကြည့်နေရလဲဘယ်ကိုကြည့်နေရလဲတူမလေးကိုကြည့်နေတာအစိတ်ဆိုတော့တမ်းပါတယ်ဘာတန်တာလဲရှင်ကစကားပြန်လားရှင်ကစကားပြန်ကြည့်ပြောတော့အမှုပညာရှိတန်တယ်လို့ပြောတာမျက်လုံးကြီးကလည်းကြောက်စရာကြီးແລະລົງມາຈောက်ໃຫຍ່ຈောက်ໂຕປະຊາຊົນວ່າລະປະຊາຊົນຈະວ່າລະຍັງຄວນຍໍກောက်ປောက်ໄລ່ຫຍັງບໍ່ກောက်ຊິຍໍຍາຫົບມາຈောက်ວ່າແນ່ຈ້າຈາກໂຕຈົນລົງແນ່ລົງແນ່ແນ່ຊ່ອຍໄລ່ຫຍັງຊ່ອຍໄລ່ແດ່ນ້ອງມາບິໍອ້າຍປະຊາຕິ້ງໃສ່ປີ້ໄນນໍາປີ້ໄນມາອັນລະອີ່ຍິນບິໍໂຮເກໂຮເກຫົບນິນິນາເນາະອີ່ລີຊິແມ່ຄຸນມາລົງຈ້າຍຕະຫຼາວຕ້ອງຊໍຫົບວ່າແດ່ຫົບວ່າແດ່ຈ້າຍຕະຫຼາວຕ້ອງມາໂຕຈົນປະລົງຈູຊາທີ່ອົກຊາໄລ່ວ່າບິໍແດ່ໂປໂປຣດິວຊາໂປໂປຣດິວຊາโอ้เจ้าหนูงวยทุบไปเลยโรงงานสินนี่ตัวดีหน้าเนี่ยหมดงวยทุบไปมาเมนูมีอนุปัญญาเดียวตู้ก็ပြောပါแหละอะไรเจ้าหนูโทรคลาสครับแกตีบาเลยสัตว์ปาชาไม่เสียบาเนี่ยโอเคเดี๋ยวโตจูดาคนมาบาตะหลอกจูชาเนี่ยเดี๋ยวเรามาติดนี่ทีนี้เรามาไม่เดียวฮะอําเลยชื่อไอ้ไอ้จะมาลาพูมิโอเมะบ่เจ้าหนูอ่ะเนเน่ตุ๋นอยู่จ้ะเอ๊ะคุณก็ตั้วบาไอ้ไอ้นี่โอเคทีหน้ามาไม่อยู่ขึ้นเลยแหละเบนหน้ามาไม่ได้ไม่ติดดีดีมาไม่ลามาดีด้วยดีတော့လာတယ်เนาะดีတော့မလာနဲ့ဒီမှာရှင်ဟာဖုံးဟောရဲ့လားဟမ်မိုင်းရှာရဲ့ဟာကြီးလို့လို့ဘာလို့လို့နဲ့တန်ကြီးကလည်းရှင်းတာဟိုရှောက်ရန်ဒီရှောက်ရန်နဲ့ဘာဒီမှလည်းမသိဟုတ်ပါဘူးဗျာဟိုဝါတော့နည်းနည်းတူတာပေါ့ဟာရှောက်မိုးနေရလဲတော့လူကဝါတော့လေဖုံးကန်တော့ဖုံးကနည်းနည်းတည်တယ်အဲ့တော့အတိုင်းနည်းနည်းတူတယ်အဲ့ဒါဆိုတာမမိလို့ခင်ဗျာခဏခဏလေးကျွန်တော်ရှာနေဟာမိတော့မယ်ဟာမိပြီဩနဂိုနေရမှာပဲမိတာဟိုကျွန်တော်လိုက်ရှာကဲဖုံးဆက်မယ်အေးမြ мян ဆက်ပါโอเคฮัลโหลยาพ้องมานี่ดิเบ้ยอ่ะวัดตะหลงอ่ะฮะเสมราอ่ะบ่ฮะพ้องกะเบ้ยกูตีนเว้ยกูตู้ตะหลงผิดนี่พ้องมาว่ะล่ะคุณยาวัดตะหลงยောက်ทัวร์เลยตีล่ะใส่ไม่ซูแน่เนาะกูก็ไปยีตะตะตู้ไปซ้อมโอเคเนี่ยสับปะชิโอเคเฮีย
ဒီဖုန်းနံပါတ်လာတေးကြကြည့်ဒီမှာရှင်းရလေမျက်မှန်ကြီးလက်တတ်ထားသေးတယ်ဘေးရလို့လန်လန်မင်းနဲ့ရှင်းမမြင်ဘူးလားရှင်ဖုန်းနံပါတ်ကိုမမြင်ဘူးဗျာမျက်မှန်မှားလာလို့ဘယ်လိုမှားလာလဲပါဝါနဲ့ဘလက်နဲ့မှားလာလားဟမ်ဒါဒါဘာမှမပါဘူးပါဝါမပါဘူးအိုက်ကင်လို့ဆိုဘာဖြစ်လို့တက်လာလဲပြောအိုက်ကင်လို့ပြတ်တာလားဒုက္ခပါအတွေ့တွေ့ပြီတွေ့ပြီဗျာခဏခဏလေးပါခဏလေးပါ25နော်နောက်တစ်ခါထပ်မေး50မိနစ်ဖြစ်သွားမယ်ဟုတ်ဟုတ်သဘောပေါက်လားဟုတ်ဟုတ်ကဲဟုတ်ကဲဟယ်လိုဟယ်လိုဆရာအကျွန်တော်ပါဝက်ကြီးပါခုနကပြောတော့မိုးစုပ်ပစ်စို့ဟုတ်ကဲဝက်ကြီးကငဲနာမယ်မိုးစုပ်ပစ်ကဒါရိုက်တာဖြစ်မှာပေးတဲ့နာမယ်တခါလဲပစ်တာပေါအောင်လို့ဒုက္ခဒီလူကမြင်မြင်စင်မိုက်ကိုပို့ပါဖြစ်တယ်စင်မိုက်ရလိုက်ပါလဲဟာစင်မိုက်လေမဟုတ်ဘူးဩခလုံးရှက်ကုန်ပြီမဟုတ်ဘူးဆရာကျွန်တော်ပါမိုးစုပ်ပစ်ပါဆရာတို့ပါဟုတ်ကဲဆရာဟို25သိန်းနဲ့ဆရာရဲ့ပြားဟုတ်ကဲမပေးဘူးလေပေးမယ်တဲ့အဲပေးမယ်ရိုက်မယ်တဲ့ဟုတ်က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 ဲ့ဟာရိုက်မယ်တဲ့ဟိုကရိုက်မယ်ပြောတာများရှင်းရအလက်နဲ့ကြာဗျာကလေးဗျင်ကလေးဖြစ်နေမပေးများမပေးဘူးလားဘာလို့ဖြစ်နေမှန်းကိုမသိဘူးတော့ဟိုကရိုက်မယ်ဆိုတော့ကျွန်တော်လောက်ရတော့မယ်လေတော့မို့ကျွန်တော်ဒီစက်ကိုမရရဘူးအဲ့တော့လောက်ရဘူးဆိုတော့ဝန်းသာသွားလားအော်ဝန်းသာလို့ဝန်းသာလို့အဲ့လိုအတိုင်းထွက်လာတာဗျာဆိုပြီးတော့အလုံးမလုံးရတော့3နှစ်တောင်ရှိပြီဗျာတော်တော်နည်းနည်းကြည့်ရမယ်ဟုတ်ဒါနဲ့ producer ဘယ်သူလဲအဲ producer လည်းတက်တယ်ခင်ဗျာဟိုမင်းသားတဲ့ဒီຫນွေဦးနေရဲ့အကိုဆောင်းဦးလေးဩဒုက္ခပါပဲအစကလေးကမင်းသားကိုပ္ပစံကိုထုတ်ရိုက်တယ်လို့ပြောလေရရတဲ့နဲ့ခါတော့ဝိတ်ဝိုက်နေတာနော်ဟုတ်ကဲ့နေပါဦးနေပါဦးအဲ့ຫນွေဦးနေရဲ့အကိုဆိုတော့ဟိုလောက်ကစားပေါ့နော်လောက်ကစားဘလို့လို့ပ္ပစံရှိလို့ထုတ်ရိုက်နေတာလေဟုတ်သားပဲဟုတ်ဒီလိုမလားသူကလောက်ကစားတော့ပါနဲ့ဒါပေမဲ့သူကတွင်းအောင်ပါတွင်းအောင်ပါဘယ်တွင်းအောင်အောင်သွားလဲမဟုတ်ဘူးပါသွားလို့တွင်းအောင်သွားတာอ๋อตุ้ยอ๋อว่ะอ๋อโหตรุอ่ะเปียกูโหแม่มาโหตู้เลยยาดิโลโลตู้เลยบานี่ตั้วตู้อ่ะเนี่ยล่ะเออฮะดิฮะนี่สุไม่รู้กูไปอ่ะเปียมาแล้วนิอาจารย์เซ้าอ๋อมั้ยชูเป็ดสรแล้วกูใส่ตู้ล่ะไม่รู้เนาะอ๋อบานี่ชอบเปล่าเนี่ยแหละมั้ยชูสรโลสิปะตะเมียลิอ๋อติดาเว้ยไม่ติดอยู่ฉันก็เค้าไม่ติดอยู่มาแล้วเมยนี่ล่ะโหแม่ตู้อ่ะตู้ไม่ติดเว้ยเนี่ยไม่ติดเว้ยนี่มาแล้วไดรเตอร์รู้ละอกงติดาป่ะแกอกงติดเลยเมียๆเปล่าบาหลูยิงโหแกฉันก็เสียงโหบลูชะเปียตมุเสียงเป้เสียงบลูบังเข้ามาบ่เปียย้ายพี่เนาะอเจเฉยไปบ่เข้าบ่อ๋อเนี่ยจมารัวก้าไม่ย้ายขึ้นอเจไปได้บ่แม้ไม่ย้ายขึ้นอซงเนาะป่อบีป่อป๊าบีเปียสึกชะมณัฐผ่านจายฮอดิอ่ะจนเราตะเป้หมองซงเนี่ยอยากป่อไข่ไล่เลยโหเล็กขันยาสีจองละหมัดนี่เราทุบไปไล่ทุบไปไหนมึงเนี่ยจมารัวไอ้หลุสายุสาดาเนี่ยบ่มาไม่ลุกทุบไปဟုတ်တယ်ဘာပဲလက်ခံလက်ခံဘာရစီမှပြတ်မပေးယုံမလို့ဟုတ်ဟုတ်ကဲ့ယုံသားပြီပေါက်လက်ပေါက်သားပြီဗျာထပ်ပေါက်သားပြန်ပြီဟိုဒါဆိုရင်ဟိုရက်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 ကစတဲ့ပေးထားပြီးသားလေတစ်ကတည်းက10 10တီတီပေးထားတယ်ဟုတ်ကဲ့နော်အဲ့ဒီတည်းမှာမပြီးဘူးဆိုရင်တော့တစ်ခါပြန်ပြီးညှိကြတာဟုတ်ဟုတ်ကဲ့ထပ်ပေါက်သားပြန်ပြီဗျာနာမည်ကြီးမင်းမီးတို့ဒီလိုလည်းပြရမလို့ဒီလိုလောက်ရမှာဒီတဲ့ပုံပြီးထပ်လို့ရအောင်ပါရိုက်မယ်နေကြရင်သာဟိုဘယ်မှာရိုက်မယ်ဘယ်နေရာမှာရိုက်မယ်ဘယ်ချိန်ရိုက်မယ်ဆိုတာကိုကျမတို့ပြင်ပြီးအကြောင်းကြားပေါက်သွားပြီပေါက်ပေါက်သွားပြန်ပြီဗျာကျမပေါက်တာပဲအရန်ကိုပေါက်နေပြီဟုတ်တယ်မဟုတ်ရှင်ပေါက်မယ်ဆိုတော့အပြန်ထွက်ပါဒီမှာအဲကောနေဖွင့်လာတယ်ဟုတ်လားဟုတ်ခင်ဗျားပြောပါပဲလဲကျင်လာရှင်းလိုက်ကြပါလေရှင်းလိုက်ကြပါဆွတ်တော့ဆွတ်တော့ဟုတ်ထွက်ပါထွက်ပါအမလေးရှင်းအော်အေးလက်အားကိုထွက်တော့ဆိုတော့အခုထောက်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုရင်ပေါက်ပြီးတော့လိုက်မယ်တော့ပါရှင်ဟုတ်ကဲ့တော့ပြန်တော့နော်ဟုတ်ကဲ့ပိတ်ပြီးတော့လိုက်ပါ